မုတ်တုံရတီပွဲတော်ရဲ့နောက်ဆုံးတပ်ပုံပြပွဲကိုရန်ကုန်မြို့မှာပြသသွားတဲ့အကြောင်းပဲဖြစ်ပါတယ်။အပြည့်စုံကိုတော့ MCN သတင်းတောက်အင်းမြတ်ရဲ့တင်ဆက်မှုကနေမြင်တွေ့ရမှာဖြစ်ပါတယ်ရှင်။နှစ်စဉ်နှစ်တိုင်းကျင်းပတဲ့မုတ်တုံရတီပွဲတော်ရဲ့တပ်ပုံပြပွဲတစ်ခုကိုအောက်တိုဘာ16ရက်နေ့ကနေ20ရက်နေ့အထိရန်ကုန်မြို့ပြည်သူ့ဝင်မှာရှိတဲ့ဒဲရန်ကုန်ဂယ်လရီပြခန်းမှာပြုလုပ်ခဲ့ပါတယ်။ The Street of Yangon လို့အမည်ပေးထားပြီးဒီပြပွဲမှာလမ်းမထက်ကပုံရိပ်တွေကိုရိုက်ကူးထားတဲ့မြန်မာ Street Photographer အဖွဲ့ရဲ့တပ်ပုံတွေကိုပြသခဲ့တာလည်းဖြစ်ပါတယ်။ကျွန်တော်အဖွဲ့ဆိုတာဒီ online မှာဟိုကျွန်တော် page Facebook မှာ page ကိုလိုက်ထားတဲ့လူတွေကတော့ member လို့ပဲသတ်မှတ်ပါတယ်။အဲ့ဒါနဲ့ဒီဟိုတပ်ပုံပညာအမျိုးအစားတစ်ခုပေါ့နော်ဒီ street photo ဆိုတာအဲ့ဒီတပ်ပုံပညာအမျိုးအစားတစ်ခုပေါ့နော်အဲ့မှာကျွန်တော်ဖွဲ့တီထောင်နှစ်ကျော်သွားပြီပေါ့ရိုက်ကူးလာနေရင်ねဒီကျွန်တော်ဒီရန်ကုန်ဂယ်လရီကလာကမ်းလှမ်းတာပေါ့ဒီ Monsoon Art Festival မှာပြပွဲလုပ်ချင်လာပေါ့နော်အဲကျွန်တော်တို့ကလည်းဝမ်းမြောက်ဝမ်းသာနဲ့လက်ခံပြီးတော့ဒီပွဲကိုလုပ်ဖြစ်တာပါဒီပြပွဲမှာရန်ကုန်မြို့ရဲ့လမ်းမတွေကလူသားတွေရဲ့လှုပ်ရှားမှုပုံရိပ်တွေတမဲအရာတွေရဲ့ဖြစ်တည်မှုသဏ္ဍာန်တွေကိုဦးစားပေးရိုက်ပြထားတဲ့ဓာတ်ပုံဆရာ20ကျော်ရဲ့ဓာတ်ပုံပေါင်း50ကျော်ကိုပြသခဲ့တာပါကျွန်တော်ရန်ဝမ်းသာပါတယ်ဟိုဒီမှာကျွန်တော်တို့ member တော်တော်များများရေပေါ့နော်ဓာတ်ပုံကောင်းမွန်တဲ့လက်ရာတွေကိုဒီလိုပြသခံပေးတော့သူတို့လည်းကျေးဇူးတင်တယ်ပေါ့နော်ဟိုလာကြည့်တဲ့လူတွေလည်းဟိုကြိုက်နှစ်တန်ပါပေါ့နော်ကြည့်ပြီးတော့နားလည်တော့ခံစားပေါ့ဒီပြခွင့်ရအတွက်ရန်ဝမ်းသာပါလို့ကျွန်တော်ပြောချင်ပါတယ်ဩဂုတ်လ28ရက်နေ့ကနေအောက်တိုဘာလကုန်ထိကျင်းပမယ့်မုတ်တုံရာသီပွဲတော်မှာပကြီးပြပွဲ၊ရုပ်ရှင်ပြပွဲ၊ဓာတ်ပုံပြပွဲတွေကိုအလှည့်ကျပြသခဲ့တာဖြစ်ပြီးဒီလိုရင်ကျင်းမှုပြပွဲတွေကိုနောက်နှစ်တွင်မှလည်းဆက်လက်ကျင်းပနိုင်ဖို့အစီအစဉ်တွေလည်းရှိနေတာဖြစ်ပါတယ်ရှင်။